Not the cooker. Again, the throat, a radical Masanke. Radical Masami, Yanda Mafim, throw two long tatting Gani Shiva. Any Gani had a Kanangahoko kissing in his one up, Shinivari. Erajo. And Nagamba, the Chiquin, Shini, the Kanangavari Gole, Yanda Mafim, he must love your chigay. We are going to him, but eh? Any look chigay, so in any Kanangavari goes not Shulujare. Ubama Poyo, the log of Joker, Mahatana, the Tita Rujiva. อรัตถโพญาณเนี่ยบารมีမျိုးစီရှိတယ်ဒါပေမဲ့သူမရသွားဘူးမရသွားရင်သူ့မှာအနာဂတ်မရှိဘူးလားရှိနေတယ်အဲ့ဒီလိုပုံကိုယ်တွေလည်းတစ်ခါတည်းရှိတတ်ပါတယ်เนาะအကြင်ရဲ့သူတို့ကอรัตถโพမဆိုင်ခဲ့ဘူးဆိုရင်အနာဂတ်ကမဖြစ်ဘူးဒီလိုပုံကိုယ်တွေလည်းလောကမှာရှိနေပါတယ်ကဲနောက်တစ်ခုပြဿနာသမုဒိယသစ္စာကိုမဟုတ်ဘူးအနတ္တလက္ခဏသုတ္တံဘာသမုဒိယသစ္စာကိုပြန်ဆိုပြန်မဟုတ်ဘူးဒါကြ
အဲ့ဒီအကြောင်းပြခြင်းနဲ့ပတ်သက်လို့ဘုန်းကြီးနည်းနည်းလေးရှင်းလင်းဖို့လို့လုပ်လိုက်ပါဓမ္မစကြာတိတနာတော်ကိုနာကျမ်းတဲ့အချိန်ခါနာကျမ်းပြီးတဲ့အချိန်ခါမှာဒီဒုက္ခသစ္စာလို့ခေါ်ဆိုအပ်တဲ့အတိတ်ကမိစ္ဆုတ်ပံအစရှိတဲ့၁၁မျိုးသောအရှင်ဖြစ်ဒီနေ့တဲ့ဥပဒေနဲ့ခန္ဓာ၅ပါးဝိသရဏဥပဒေတခါကံဆိုတဲ့သမုဒိယသစ္စာခေါ်တဲ့အကြောင်းတရားတွေကိုတို့အနိစ္စဒုက္ခ
အရဟံတဖို့ရနိုင်လောက်အောင်အိန္ဒိယကရင့်ကျက်လာပြီဆိုတာသိတော်မူတဲ့အတွက်မြတ်စွာဘုရားကဒီအနတ္တလက္ခဏသုတ်တံကိုဟောပြီးတော်မူခြင်းဖြစ်ပါတယ်နော်အဲ့လိုဟောပြီးလိုက်တဲ့အချိန်ကကြတော့အခုလိုအနတ္တလက္ခဏသုတ်တံကိုနာကြားနေတဲ့အချိန်ခါမှာသမုဒိယသစ္စာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏသုတ်တံတင်မရှိပေမဲ့လို့အနတ္တလက္ခဏသုတ်တံကိုမနာမီအချိန်ကာလမှာ900တိုင်တိုင်သူတို့ကဒီသမုဒိယသစ
ဒုက္ခအနတ္တလက္ခဏာရဲ့သုံးနာမြင်ပြီးမရှိဘူးလားရှုထားပါတယ်အဲ့ဒီလိုရှုခဲ့ရင်ပြည်သူတော်ဖျားကြီးကနော်ဒီနေရာမှာဥပမာလေးတစ်ခုနဲ့ဖွင့်ဆိုထားပါရေးသားပေးထားပါတယ်ထမင်းတပင်ကိုမိုးကြိုးကပြစ်လိုက်တယ်မိုးကြိုးချိကျက်ကနာပြီဆိုရင်ဒီထမင်းသိအောင်နောက်တစ်ထပ်ပြင်နေဖို့လိုသေးလားမလိုတော့တစ်ချက်ချင်းနဲ့ဒီထမင်းကသေသွားနိုင်တယ်အဲ့ဒီလိုပဲ ယောဂဝဆရာပုဂ္ဂိုလ်ကဒီဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတွေကိုအနိစ္စဆိုတဲ့မိုးကြိုးစက်နဲ့တစ်ချက်ပြစ်ချလိုက်တယ်ဒုက္ခဆိုတဲ့မိုးကြိုးစက်နဲ့တစ်ခါပြစ်ချလိုက်တယ်အနတ္တဆိုတဲ့မိုးကြိုးစက်နဲ့တစ်ခါပြစ်ချလိုက်တယ်ထိကျက်တာနာသွားရင်နောက်ထပ်မပြစ်လဲဒီကောင်သေးပြီမလာတော့ဘူးသူကနောက်ထပ်မပြစ်လဲရတယ်ဆိုလိုတာကရှုလိုက်တဲ့ထိကျက်ကမနာလို့ထက်ခံထ
Anisa, Domo, Doga, Domo, another shoe you net. Randable sight to one night. Babylon, James Van Yosa, Taka, Taka, Shooter, and the Chow, Tijagale, Nani, and the Chow. Good guy, Poyido, Aduru Babe, no? A randable Massaibu, Babylon. ကြည့်ကြပြလိုက်တဲ့ကြည့်ကြကမနာသေးဘူးဟုတ်မလားပြလိုက်တဲ့ကြည့်ကြကမနာသေးတော့မဆိုင်သေးဘူးပေါ့လေဟုတ်မလားဘုမားတော့သူတို့ကပြလိုက်တဲ့ကြည့်ကြကနာသွားပြီနာသွားလိုက်တဲ့အခါကျတော့သူတို့ကအရတ္တဘုဆိုင်တယ်ဒါကအကြောင်းတစ်ခုနောက်အကြောင်းတစ်ခုကတော့ဘုန်းကြီးအဖေးတို့မှအင်းနဲ့နည်းနည်းလေးထပ်ဆင်းနေပါဘုရားဥက္ကဋ္ဌကြီးကသူကနောက်ဘဝမှာသူကယဟန်ဖြစ်တယ်ဟုတ်မလားနော် ဘုန်းကြီးကောင်းတဲ့အပိုင်းတော့ကောင်းပါတယ်သူလည်းတိုက်တွန်းပါတယ်သို့တော်တချို့ဆရာတော်တွေကဆုံးပါတယ်အေးယဟန်ဘုရားကကောင်းတဲ့နှလုံးတော့ကောင်းတယ်တော့ဒါပေမဲ့မကောင်းမှုဆိုလို့ရှိရင်အကြသိမ့်နာတယ်သူကဒီလိုပြောတော့အဲ့ဒါသူကတောင်းရမလားမတောင်းရလားသူဆိုဝေးစွာဖြစ်တယ်ဇဝေးစွာဖြစ်နေတယ်ဒီတော့ဘုန်းကြီးပြောလို့တာကတောင်းတယ်ပဲခြားပါတော့နော်ဘုန်းကြီးကတော့ပြောလိုက်ပါတယ်ဟောခု တကယ်ဖြူဖြူစင်စင်နဲ့ခုပြစ္ဆဝကိငါဥဒ္ဓတော်ကိုကြင့်မယ်ဆိုရင်တော့ဒါအထွတ်ထိပ်ရောက်နိုင်ပါလေ။တဏ္ဍာနိတဏ္ဍမုဆိုးနန္ဒီမုဆိုးဆိုလိုအဲ့တဏ္ဍမုဆိုးတွေနဲ့သွားပေါင်းပြီးတော့ကိုယ်လည်းတဏ္ဍမုဆိုးဖြစ်သွားရင်တော့အဲ့ဒါတော့အကျဉ်းနာလိမ့်မယ်ဒီလောက်တော့ပြောပါတယ်နော်။ကြည့်ဒီလိုဒီမှာပြောခြင်းတဲ့အထိပ်ဖက်ကနောက်အနာဂတ်ကာလမှာယဟန်ဖြစ်ပါစေဆိ
ဓာတ်ခွဲကြည့်လိုက်ရင်ယုတ်တရားအစုဘုံနတ်တရားအစုဘုံပဲရှိ
Any yodia asubon, Nadia asubon, she needed, Niona asubonga, Palugle. We have my bansi me, Lujan, as I did a gumbo to cook, do like that. You beat a door, you have vagos to dump. Any man, you handle at the money at Boga, a wizard, you have one good better memory at Boga, than a single twenty at Boga, Ubata. Any wizard than a Ubadan, don't go, you want your abbey, don't want your one than it, so don't want to get me, so you sit at the aloneness, says he, but no. Nene Pony. ထပ်ပြီးတော့အဲ့ဒါလေးကိုရေးတွက်ပြမယ်အဲ့ဒီစိတ်စရိတ်တွေအလုံးစက်ကဘာလဲလို့ပြီးတော့အတိစိတ်ယဟန်ဟုတ်လှမ်းပြီးသိနေတဲ့အတိလေးပဲနော်ပိုင်းခြားသိတဲ့အတိလေးပဲဖတ်တာယဟန်ဆိုတဲ့အာယုံနဲ့အတိစိတ်ကိုဆက်သွယ်ပြီးတဲ့သဘောသူကတွေ့ထိပ်မှုသဘောဝေဒနာယဟန်အာယုံရဲ့အရတ္တကိုခံစားတဲ့သဘောဝမ်းသာမယ်ဆိုရင်ဒုက္ခဝေဒနာသောမနတဝေဒနာပဲနော်သင်ညာယဟန်လို့မှတ်သားနေတဲ့သ
ဖြစ်မဲ့စိတ်စိတ်အလုံး20ရှိတယ်အဲ့အလုံး20ကိုရော့အောင်စိတ်စောပေးနေတဲ့သဘောဟမ်တောင်းတာတောင်းလိုက်ပါတောင်းတာတောင်းလိုက်ပါမနောက်မဆုတ်ပါနဲ့ဟုတ်တယ်မလားဒီလိုလုံးဆောင်ပေးနေဟုတ်တယ်မလားလုံးဆောင်ပေးနေတဲ့သဘောစိတ်နာနော်နောက်တစ်ခုကအေကဂတယဟအာယံတခုကြီးဘောတော့စိတ်ကြောက်ရောက်နေတဲ့သဘောဒီနေရာမှာတမာတိဆိုတာကအတိအမကောက်ဘူးနော်သူစိတ်ကလေးကြောက်ရောက်နေတာအာယံတခုဘောကိုစိတ်ကြောက
in Chigala at the other year and do a wine social pain in it. Zivita correct. And that actually, no? Manadigara, yeah, I am Bodo, say, Shimba says it, Lambio Diadigo, a loner sevo, the loner sevo, yeah, I am Bergo, Yaw, Lee de Zengo, Noga begging a book of Ule, Billy, the Lutle, Billy, the whole, that don't go pain at all, no? We get yah, I am Bodo, single session, Timber, the one who is that, yah, I am Bodo, that singing at the war. BD yah, I am Bodo, that needed the war. A demo got yah, handled some church at the war. Wariya yah, I am go the Ochoza, I told needed the war, no? Sanda yah, I am go Lola don't at the war. Pondido, Sicily, Sidiga, Sedono, these are known as Rock Salido. Not a good Moha. Hiriga, Anudaba. Odessa Mohaga Yahalo Adimahi at the four Ahiri Gaga Gulo Yahambago Dreda Hugo Tanazare Kirida Pitago Machete at the four Anodavaga Machau de Tavo Kirida Pitago Machau de Tavo Odizaga Saint Piano at the four Nadago Loba Eti Lobaga Nahalo Lambiswa Unit at the four No Yahambago Dreda at the four Tetiga Yahalo အတိမှန်မှာခံကြမှန်နေတဲ့သဘောပေါင်းလိုက်တော့အဲ့ဒီမှာမောဟအိရိကအနုတ္တဘဩရိဇာခေါ်တဲ့အကုဒရသာရဏစေတိကလေလုံးလောဘဒိဋ္ဌိကနှလုံးပေါင်းလိုက်တော့အကုသို့ဘင်္ဂစိတ္တိ၆လုံးဒီဘက်က အဲ၇လုံးလုံး ਨੇ ၆လုံး ਨੇ ပေါင်းလိုက်တော့ ၁၆လုံးအတိစိတ် ਨੇ ပေါင်းလိုက်တော့ ၂၀ အုဂ္ဂရာကြီးကသုတောင်းတဲ့ဆိုလို့ရှိရင်၆ပါးတော့နော်အုဂ္ဂရာရဲ့ဗန္တမတိရှိနေတဲ့နှလုံးအိမ်အတွင်းမှာတိရှိတဲ့ဟရိယဝတ္ထုယုတ်ကိုမိတွဲပြီးဖြစ်ပေါ်သွားတယ်ဒီစိတ်စိတ်တဲ့အလုံး၂၀ရက်နော်အဲ့ဒီစိတ်စိတ်တဲ့အလုံး၂၀ရက်မှာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာကျန်စိတ္တိတ်ကစက်ခွန်နှလုံးအဲ့ဒါကသင်္ခါရခန္ဓာအသိစိတ်ကဝိညာဉ်ခန္ဓာပေါင်းလိုက်တော
ဟရိယဝုဒ္ဓယောဂကိုရှုကျင်ဒီဟရိယတတ္တကကလတ်ကိုမြင်အောင်ရှုရမယ်ပြီးတော့ဓာတ်ခွဲရမယ်ဒါမှဟရိယဝုဒ္ဓယောဂကိုသိမယ်သို့တော်ဒီဟရိယတတ္တကကလတ်တခုတည်းနေမရှိဘူးနှုတ်အိမ်အတွင်းမှာငါယောဂလတ်ချောင်းမျိုးယုံမျိုးစားငါ၄ရှိတယ်နော်ဒါသုတ်တန်ကြီးအရာဒီဝုဒ္ဓယောဥပါဒါယောဂ၅၄မျိုးကအယုတ်တရားရူပက္ခဏာပေါင်းလိုက်တော့ ยหังบะก็สุตองနေတဲ့အချိန်ခါမှာခန္ဓာ၅ပါးမဖြစ်ဘူးလားဖြစ်တယ်ဒါပိဿုပ္ပံပဲเนาะသူ့တဏ္ဍာမှာပိဿုပ္ပံမှာဖြစ်ပေါ်တော့တဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကသူ့မူလရှင်ရင်းစွာပြီးအဝိဇ္ဇတနာဥပါဒါဥဆောင်နေတဲ့ကုလို့စုတောင်းကမပြုတ်ခင်တဲ့ကဒီခန္ဓာ၅ပါးကလည်းမရှိခဲ့ဘူးလားရှိတယ်အဲ့ဒီခန္ဓာ၅ပါးတွေကိုမှီပြီးတော့ဒီအဝိဇ္ဇတနာဥပါဒါဥဆောင
ခန္ဓာငါးပါးရင်းစက်တဲ့ခြင်းတွေအချိန်ကကြတော့ဒီမိမိမူလရှင်ရွယ်ခန္ဓာငါးပါးကိုအမြဲပြီးပြီးတော့ဒီအဝိဇ္ဇရဏဥပါဒဏ်ငါရကံဆိုတဲ့ကိလေသာကိုခန္ဓာငါးပါးကလည်းထပ်ပြီးဖြစ်တယ်ဒီကြားထဲမှာသူကပန်းစီမီလှူဒန်းနေဆိုကြပါတော့နော်ပန်းစီမီလှူဒန်းတော့ဝါမျက်ဝန်တန်နဲ့ဘုရားဟိုဘုရားရုပ်ဘောတော်ကိုလှူဒန်းပူဇော်တော်ပဲထပ်ပါတော့ဘုရားကုံတော်တွေကိုအာယံယူပြီးလှူဒန်းပ
ဒီနေ့ကျွန်တော်တို့အရင်ကြည့်တယ်နော်တခါကြီးတဲ့ဒီသံသရာတစ်ချောက်ကိုသူကအကောင်းဘက်ကိုဆွဲပို့နေတာဒီ34ဖြစ်တယ်နော်မကောင်းဘက်ကိုဆွဲပို့နေတာလည်းကိုယ်ကအကုသိုလ်တရားတွေပဲဒီ34လေးလုံးထဲမှာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာကျန်စစ်တဲ့34တလုံးကသင်္ခါရခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့အနံခန္ဓာ၄ပါးအဲ့ဒီနံခန္ဓာ၄ပါးကလည်းဒီဥက္ခရာကြီးရ
ဒီပန်းစီမီလှူဒါန်းနေတဲ့အချိန်ကမှလည်းခန္ဓာ၅ပါးအိတ်ခန္ဓာ၅ပါးလည်းသူ့မူလရှင်ရွှေဖြစ်တဲ့ခန္ဓာ၅ပါးကိုအစွဲပြုတ်ပြီးမှဖြစ်ပေါ်လာရဒီတော့ဆိုလိုတာကပြစ္ဆုတ်ပန်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်ကျင်ပြီးရှုလိုက်တဲ့အပိုင်းမှာအကွက်စီအောင်သာရှုမယ်ဆိုရင်ဒီအဝိဇ္ဇာတဏဥပါဒ်ဥဆောင်နေတဲ့ခန္ဓာ၅ပါးလည်းပါတယ်သင်္
ခန္ဓာငါးပါးကိုအစွဲပြီးပြီးတော့ဖြစ်ခဲ့တယ်။သင်္ခါရကဏ္ဍကလည်းအရှင်ကုဏ္ဏညာကြီးကိုနမုဒ္ဒရာချကြည့်ပါနော်။အရှင်ကုဏ္ဏညာကြီးကလွန်ခဲ့သောကဗာတသိန်းတဲ့ကဗုဒ္ဓမုဒ္ဒရာဖျားရှင်ရဲ့သာသနာတော်မှာသူကအမျိုးကောင်းသားတူဖြစ်ခဲ့ပါတယ်။အမျိုးကောင်းသားတူဖြစ်တော့ဒီနေ့အကြောင်းညင်ညွတ်တော့ဖျားရှင်ရဲ့အကြောင်းတော်ကိုသွားပြီးတော့တရားနာယူတယ်။တရားနာယူလိုက်တဲ့အချိန
ရတ္တိညုလို့ခေါ်ဆိုအပ်တဲ့မိမိရဲ့သန္တရာတော်မှာခေါင်းဆုံးမဲ့ညာဖုန်ညာကိုထိုးထွင်းသိတော်မူတဲ့ပုဂ္ဂိုလ်ဒီထဲမှာအသာဆုံးအမြတ်ဆုံးအဖြစ်နဲ့ဣရိတ္ထထားတော်မူပါတယ်တရားပွဲမှာကြီးလို့ဣရိတ္ထထားတာကိုမြင်လိုက်တော့သူသိအားကြသွားတယ်နားလည်းပဲနောက်အနာကလမ်းပဲတဆူဆူသောဘုရားရှင်ရဲ့သန္တရာတော်တွင်မှာဒီယဟန်ကဲ့သို့ ဣရိတ္ထဘွယ်တုရတ္တိညုအရာမှာဣရိတ္ထဘွယ်တုရတ္တိတော့သိကောင်းပဲလို့ဒီလိုစိတ်ဖြစ်တယ်နော်ရတ္တိညုရတ္တဆိုတာကညံ့ညုကသိတာညံ့ကိုသိတာဘာညံ့ကိုသိတာလဲလို့ပြီးတော့ရတ္တမေရတ္တဖို့စိုက်ပြီးတဲ့နောက်ညကိုသိတာတော့မဟုတ်မဲ့ညာပုံညာစိုက်ပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ညတွေကိုသိတာအဲ့ညတွေကိုအများဆုံးခေါင်းဆုံးသိတာကသူကခေါင်းဆုံးစက်တယ်ဒါဆိုလိုတာပေါ့နော်ဒါတည့်ရပြောရင်
ဘုရားရှင်ကလည်းလက်ခံတော်မူလိုက်ပါတယ်။နောက်နေ့ကျတော့ဘုရားအမှုရှိတဲ့သံဃာတွေကြွသွားတယ်။သံဃာကတသိန်းဘုရုမရုရာမြတ်စွာဘုရားတန်ချင်းကပြီးတော့ယုံသင်္ဇာလျှောက်ထားတယ်။နှစ်ဖန်ဆွမ်းအလုံးကသူ့ရဲ့ပင့်ဖိတ်မှုကိုလက်ခံတရားတော်မူပါဆိုပြီးလျှောက်ထားတယ်။လျှောက်ထားလိုက်တော့ဘုရားရှင်ကလည်းလက်ခံတော်မူလိုက်ပါတယ်။နောက်နေ့ကျတော့ဘုရားအမှုရှိတဲ့သံဃာတွေကြွသွားတယ်။သံဃာကတသိန်း
ကြည့်မယ်ထင်တယ်နော်ဘုရားကြီးပါဘုရားနည်းနည်းကြည့်မယ်ထင်တယ်တကယ်ကြီးဒီမကြီးတွေအိမ်တွေကဘယ်နဲ့နေဟမ်စဉ်းစားဘုန်းကံညမတူတာနော်သူတို့ရဲ့ဘုန်းကံနဲ့မိမိတို့ရဲ့ဘုန်းကံမတူကြတာဒါကိုဘုန်းကြီးကသဘောပေါက်စေချင်လို့ပြောတာပါနော်သူတို့ဘုန်းကံဘယ်လောက်ကြီးမားတယ်ဆိုတာဒီလိုပုံကိုယ်တွေကဒီလောက်ချမ်းသာတယ်လားတန်ခါတသိန်းကိုချက်ချင်းဖိတ်ခဲ့တယ်ချက်ချင်းအိမ်မှာစီစဉ်လ
then ten out and near it, do him a sentence. Come and give it, no? I don't so don't be there, Kajara. A madam Luna, then with it. Momia is responsible with any appearing for music, Luja, but a beer and come, Momia, the Nan, the Zombo, the Nan Chopoya, and the Pisa, a song leading of catching with Lai Barry. Luna with a Luga Sensari. Galujane Yaruga, then they could wear a Poku, Naga, a Chetanja, Lujana. A Chetanja, Jaja, Lujani, Bugu, Dioga, the Manga Shanga, Dalari, the Kune, Nenelina, Dovido. ပစ္စနဗျာနဲ့ငခြင်းကောင်းသွားခိုင်လို့တော့မတော်ဘူးဟုတ်တယ်မလားဒီတော့ငါခမ်းမြမ်းမြလှူမတော်မယ်ဆိုပြီးတော့ခொနည်းတိုင်နဲ့ပြဖြစ်လိုက်တယ်ဘုရားရှင်ကလည်းသူ့ကိုကြည့်တော့တော်မူတဲ့အနည်းအဖြစ်ခொနည်းတိုင်နဲ့သံဃာတသိနဲ့ကြွပြီးဆုံးဖုံးပေးပါတယ်
ခொနည်းပြည့်တဲ့အချိန်ကကြတော့ယဟန်တဖာဖြင့်တိစီပရိသင်္ကန်း၃ထဲစီလှူဒန်းပူဇော်ပြီးတော့မှသူကဆုတောင်းပန်းထားတယ်နော်ဒါလေးဘုန်းကြီးပြောချင်တာဗန္တိယောတုံမေဟိဣဒောတတ္တဓိဝေတ္တမထေကေဘိက္ခုဣတရကေထပိတောအဟံပိသောဘိက္ခုဝိယအနာဂတိဩဘိဇနကတ္တဩဘိဇနကဗုဒ္ဓတ္တပပိစေတောပထမဓမ္မပရိဝေစီဒောသမထောဘုဝေယံဗန္တိဘုဒ္ဓောနိဝံထုံလေတောက်ပါရောဘုဘဝိသောမြတ်စွာဘုရား တုံမေဟိရှင်တော်မြတ်ဖျားတို့သည်ဣတော်ဤနေ့မှာတတ္တဒီဝတ္တမထေကေခုနှစ်မြောက်သောနေ့အထက်၌ဘိက္ခုယံတော်တပါးကိုဣတရကေဣတရအရာ၌တပိတော်ထာတော်မူအပ်ပါပေ၏။ဟံပြီဖျားတပိတော်သည်လည်းသောဘိက္ခုဝိယထွေယံတော်ကဲ့သို့အနာဂတိနောက်အနာဂတ်ကာလ၌ဩဘိဇနကဗုဒ္ဓတာပွင့်တော်မူလတ္တသောဘုရားရှင်ဤသာသနာတော်တွင်၌ ဘာဖြစ်တယ်ကွာဝင်ရောက်ရွှေရှင်ယံပြည့်ပြတ်ပထမရှိဥစွာဓမ္မသစ္စာလေးရတရားမြတ်ကိုပရိဝေစီတုံထိုးထွင်း၍အသိမြင်ခြင်းကတမတော်စွမ်းနိုင်တဲ့ပုဂ္ဂိုလ်သည်ဘဝယံဖြစ်ရပါလို့၏သစ္စာလေးပါးကိုကောင်းဆုံးထိုးထွင်းသိနိုင်တဲ့ယဟန်တော်ဖြစ်ရပါလို့၏ဆိုပြီးသူကဆွတောင်းတယ်သစ္စာလေးပါးကိုကောင်းဆုံးထိုးထွင်းသိတဲ့ယဟန်တော်လို့အသိမှားနေတဲ့သဘောကအဝိဇ္ဇာထိုးယံဘက်ကိုလှမ်
ခန္ဓာနိယနံခန္ဓာ၄ပါးမိယဝုထုယုတ်တိနဲ့တွဲလိုက်တော့ခန္ဓာ၅ပါးနော်နောက်တစ်ခုဘုရားအမှုရှိတဲ့သံဃာကိုခொနည်းတိုင်တန်ဆွမ်းဖြင့်ပြုစုလုပ်ကြတယ်သံဃာ၃နော်ဘုရားအမှုရှိတော့သံဃာ၃နဲ့တကွာသံဃာ၃နဲ့တကွာဘုရားမလို့တာဘုရားရှင်ကိုဆွမ်းဖြင့်ပြုစုလုပ်ကြတယ်ခொနည်းတိုင်တန်လှူဒန်းပူဇော်တယ်ဒီစီဝိသံဃာနေနဲ့လှူဒန်းပူဇော်တယ်ကုသိုလ်သင်္ခါရတရားတွေပြုစုပြုထ
ခန္ဓာနိယ္ယတို့တော့နံခန္ဓာ၄ပါးအဲ့နံခန္ဓာ၄ပါးရဲ့မြေဝုထုယုတ်တိတဲ့တွက်လိုက်တော့ခန္ဓာ၅ပါးပဲနော်သူတို့ကအနိစ္စတရားတွေဖြစ်ပြီးပြတ်သွားမယ်ဒါပေမဲ့နောက်တစ်ချိန်သူမျောလင့်တောင့်တနေတဲ့ယဟန်ဘုရားကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိကိုယုံနာအစီမံပြုနာပြီးမှချုပ်ပြတ်သွားတယ်အဲ့ဒီစွမ်းအင်တတ္တိလေးကကံပဲပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါ
Diganga, a jobby, a little pony, Mabiolo, Tabina, those who don't come for a Diganga, Tinsashi. No? Did I get with that Uba than the Gara Ganswer, a John Yanga who Pa needed with that in that Uba, Uzo needed Kirida or Kanangava. The Gara Gan Uzo needed Gamma or Kanangava, a Kanangava did the whole day. But you would have yet in letter, my people get it. She couldn't get lonely after that. You're going to die. အစိမ့်ပိုင်းတစ်ခုပဲဖြစ်ပါတယ်เนาะအဲ့လိုဖြစ်လိုက်တဲ့အခါကျတော့ကိုဒီသုံးဓမ္မဘုရားရှင်ကသူတို့ကိုညွှန်ကြားဝိပဿနာရှုခွက်ကိုသင်ပေးလိုက်တဲ့အခါမှာဘယ်လိုသင်ပေးလဲတသမတိယဘေကဝေယံကေစီရူပံဒိဋ္ဌာနဂတ္ထပိစုပ္ပန္နအစ္ဆတဝဘိဒ္ဓဝါဩလာရိကဝါဒုက္ကမဝါဟိနဝါပဏိတဝါယန္တုရေသန္တိကေဝါတဗ္ဗရူပံနိတံမမနိသောအမတ္တမိနမိသောအတ္တတိဧဝဗိဒံယထာဘူတံသမ္မဗိညာယတတ္
ခန္ဓာ၅ပါးကိုပုံစံတူဝိပဿနာရှုဖို့သင်ပေးလိုက်တယ်အဋ္ဌိခန္ဓာ၅ပါးပိဿဗံခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးအစ္စဒ္ဒခန္ဓာ၅ပါးဝိဒ္ဓခန္ဓာ၅ပါးဩရာရိကခန္ဓာ၅ပါးဒုက္ခမခန္ဓာ၅ပါးဟိနခန္ဓာ၅ပါးပဏိဒခန္ဓာ၅ပါးဒုရခန္ဓာ၅ပါးသန္တိကခန္ဓာ၅ပါးပေါင်းလိုက်တော့အစ္စတ္တမျိုးတစ္စတ္တမျိုးတော့အချင်းအပြည့်ဒီနေ့ဒီခန္ဓာ၅ပါးတွေကိ
ဒီဝိဇ္ဇရဏဥပါဒ္ဒဥဆောင်နေတဲ့ကိလေသာကိုခန္ဓာ၅ပါး။သင်္ခါရကဥဆောင်နေတဲ့ကမ္မကိုခန္ဓာ၅ပါး။အဲ့ခန္ဓာ၅ပါးတွေဟာလေအဋ္ဌိခန္ဓာ၅ပါးရဲ့အစိမ့်ပိုင်းပဲဖြစ်ပါလေ။ဒီတော့အဋ္ဌိခန္ဓာ၅ပါးကိုစနစ်တကျပိုက်စိတ်တက်ပြီးရှုတာတဲ့အခါမှာဝိဇ္ဇရဏဥပါဒ္ဒဥဆောင်နေတဲ့ကိလေသာကိုခန္ဓာ၅ပါးကိုလည်းဥပါဒနာရှုပြီးဖြစ်ပါလေ။သင်္ခါ
ကမ္မဝခန္ဓာငါးပါးကိုလည်းဝိပဿနာရှုပြီးပဲဖြစ်ပါတယ်ဒါကြောင့်သမုဒိယသစ္စာတရားတွေကိုလည်းဒီအပိုင်းမှာတို့ကထည့်သွင်းပြီးတော့ဝိပဿနာရှုတယ်သူတို့ကောင်းတွေဖြစ်ကြပါတယ်ဒါကိုပြောချင်တယ်နော်တို့တော့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံတွေကိုတို့ဒီနေရာမှာမရှုဘူးလို့ဒီလိုတော့ပြောချင်ပြောမယ်အဲ့ဒါကခုနကပြောဆိုပဲမိုးရိုးကပြစ်လိုက်လို့ထိကြက်ကနာသွားပြီဆိုရင်တော့နောက်ထပ
ဒီပရိသတ်ကိုပဲတိထရှုသေးတာမရှုတော့ပါဘူးဒုတိယဆက်ရှုလိုက်တာပဲเนาะအဲ့ဒီပုံစံလိုပဲ သူတို့က ဘုဘက်ကဓမ္မစကြာတေသနာတော်နာစဉ်အခါနာပြီးတဲ့အချိန်ခါမှာငါးရဲ့တိုင်းတိုင်း ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်ပြင်းရှုလာတာထိကြက်ကတော့နာနေပြီးဖြစ်ပါတယ်เนาะဒါကြောင့်ဒီနေရာမှာသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံတွေကိုထပ်မရှုလဲသိထားပြီးဖြစ်နေတဲ့အတွက်ထိကြက်ကလည်းနာထားပြီးဖြစ်နေတဲ့အတွက်ကြောင့်သူတို့မညာဖုံးညာကိုလင်းမြန်စွာဆက်ရောက်နိုင်တဲ့စွမ်းအားတွေရှိနေပါတယ်เนาะဒီတော့ဒီနေရာမှာဒီလို တရားဟောရင်ဖြင့်ယခုလိုအတိတ်ကပစ္စုပန်အစ္စတပိဋကဩဒါရိကသုက္ကမဟိနပဏိတဒုရသန္တိကခေါ်တဲ့တစ္ဆတ်တစ်မျိုးသောအကျင့်အပြင်ဒီနေ့လေဒီဥပဒနာနဲ့ခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဌာန်ပြင်းပြီးတော့တွင်နေနေဝိပဿနာရှုနိုင်ကြပါတယ်เนาะဒါပစ္စုပန်အကြောင်းလို့ပဲအဲ့ဒီနေရာမှာဘုန်းကြီးနည်းနည်းလေးထပ်ပြီးတော့ပြောချင်ပါသေးတယ်ပြောချင်တာကဒီယုတ်နံတို့ရဲ့သ
ဒီနန္တရားတွေကသူတို့ဝိသိစဉ်အတန်းဖြစ်သွားရင်ဖြစ်သွားတဲ့ပုံစံအတန်းကြောင့်ပဲရှိပါကြတယ်နော်ဒါကြောင့်ဝိသိစဉ်စိတ်တွေတွေဘယ်မှာရှုလို့လဲလို့လှမ်းပြီးတော့ချင်းချင်းပြေးမနေတဲ့တော့ဒီတရားတွေကိုပိုက်ဆိုင်တက်ပြီးတော့ခတ်ဆိတ်ဆိတ်ရှုလာခဲ့ရင်ရှုလာတဲ့နန္တရားတွေဟာဝိသိစိတ်အစင်းနည်းနဲ့ဖြစ်တဲ့နန္တရားလည်းရှိတယ်ဝိသိရဲ့ပြင်ဘက်ဝိသိမဟုတ်လို့ခေါ်ဆိ
ပါဠိရည်ဆိုတော့ကသူတို့ကစနစ်တကျအဲ့ဒါတွေကိုအစအဆုံးစနစ်တကျရှုတယ်လို့ဆိုလိုတာဖြစ်ပါတယ်ကြွယ်ကွင်းရေပါဆိုတဲ့ပုံစံလိုမရှုတဲ့ပုံစံမျိုးတော့မဟုတ်ပါဘူးနော်ကဲအဲ့ဒီလိုရှုနိုင်တဲ့အတွက်ကြောင့်ဒီအနတ္တလက္ခဏသုတ္တံရှုကတ်ကိုမြတ်စွာဘုရားဟောကြားတော်မူလိုက်တဲ့အချိန်ခါမှာသူတို့ဘာဖြစ်လာလဲအေဝံပန္တံဘေခဝေသုတ္တဝါရိယသာဝကောရူပသမိပိနိဗ္ဗိဒတိဝေဒနာယ
ဖြစ်ခွေချက်တရတို့အေယောဤသို့ဖြင့်ပတ္တံပတ္တံတော်ဝိပဒနာညာပညာပြည့်စုံဖြင့်ရှုမြင်လျက်ရှိသောဒုဒဝါအဂမတုဒ္ဓဒီကမတုဒ္ဓဟုခေါ်စွာသောအကြံမြင့်ဘုဒ္ဓဒ္ဓရှိသောအရိယကာဝကောအရိယဖြစ်တော်မူသောငါဖျားရှိတပိတဝကသည်ရူပသမိပိယုတ်တရား၌လည်းပဲနေပင်တတိညင်ွေတော်၏ဝေဒနာယပိဝေဒနာတရား၌လည်းပဲနေပင်တတိညင်ွေတော်၏ သင်္ခါရေသူပိသင်္ခါရတရားတို့၌လည်းပဲနေပင်တတိညင်ွေတော်၏ဝိညာဏသမိပိဝိညာဉ်တရား၌လည်းပဲနေပင်တတိညင်ွေတော်၏ယုတ်တရားအဖွဲ့လည်းညင်ွေသွားပြီဝေဒနာတရားအဖွဲ့လည်းညင်ွေသွားပြီပညာတရားအဖွဲ့လည်းညင်ွေသွားပြီသင်္ခါရတရားတို့အဖွဲ့လည်းညင်ွေသွားပြီဝိညာဉ်တရားအဖွဲ့လည်းညင်ွေသွားပြီနိဗ္ဗာန်တုပ္ပတနာဉာဏ်ကိုမြတ်စွာဘုရားကကံပြီးမြှောက်ပြလိုက်ပါတယ် ဒီလိုခေါ်တော်မူတဲ့နိစ္စနိကိုယ်တော်ကိုကြီးတို့စာပေနယ်ကမေ့စေကြည့်ကနီလို့ခေါ်ပါတယ်နော်ဝိပဿနာဉာဏ်ဤတဲ့မှာနိဗ္ဗိဒဉာဏ်ကအလေကောင်လောက်မှရှိတော့အလေကောင်ကနေကံပြီးတော့ဝိပဿနာဉာဏ်အလုံးကိုပျောက်ပြလိုက်ခြင်းဖြစ်တယ်နော်နိဗ္ဗိဒဉာဏ်ရင့်ကျက်ဖို့တော့လိုနေပါတယ်နော်အဲလို ငြိမ့်ဝေလာပြီဆိုတဲ့အခါကျတော့ဘာဖြစ်လဲနိဗ္ဗိဒံဝိရိယစတိဝိရာဂဝိမုဟစတိဝိမုဒ္ဒသမဝိမုဒ္ဒမိတိညာနာဟောတိနိဗ္ဗိဒံငြိမ့်ဝေကတိရှိသောဝိရိယစတိတွေ့တတ်တတ်မဲ့ခြင်းကင်းပြတ်တော်ဤဟာကဖြစ်ဖြစ်သွားတယ်ဒါအရိယမင်းညာဆိုင်မယ်လို့ပြောတာနိဗ္ဗိဒံညာနောက်မှဆက်ပြီးဝိပဿနာဉာဏ်ဖြစ်ပါသေးတယ်နော်ဖြစ်ပေမဲ့လို့မြတ်စွာဘုရားကခုနကနိဗ္ဗိဒံညာအလေကောင
ဓမ္မချင်းကင်းကြတော့ဤကွတ္တမေမောဟုတဏ္ဏကုံပြီးပြောတာတဏ္ဏကခေါင်းဆောင်ဖြစ်လို့တဏ္ဏကုံနာကိုဖျက်ခြင်းကဥစ္စာပေးဟောနေတယ်ဝိရာကဓမ္မချင်းကင်းခြင်းကြောင့်ဝိမုတ်စတိကိလေသာတို့မှလွတ်မြောက်တော့ဤနိဗ္ဗာန်ဝိရစတိကအရိယမေစိုက်ပြီးဝိရာကဝိမုတ်စတိဓမ္မချင်းကင်းခြင်းကြောင့်ကိလေသာတို့မှလွတ်မြောက်သွားတယ်ဆိုတာကအရဟောတယ်အရတ္တဖို့စိုက်ချပြောတာနော်အရိယဘုံညာကိုစိုက်ပါတယ် วิมุตตะตะมิวิมุตตะมิติญาณหอติวิมุตตะตะมิกิริตาโตมาลุ่มยอกขึ้นได้วิมุตตะมีติงากิริตาโตมาลุ่มยอกจะเบบีหูล้วยญาณนั้นปิสสวะขณะญาณนี้หอติเพียงชาဖြစ်ပေါ်တော့ဟုတ်ကဲ့လေးပြီအရတ္တဖို့ဆက်ပြီးတဲ့အချိန်ခါမှာပြန်ပြီးဆင်ញင်လိုက်တော့ကိရိတာအတော်တရားတွေကမိမိတဏ္ဍာမကုန်ခန်းသွားပြီဆိုတာကိုမြင်တယ်နော်အဲ့လိုမြင်တော်မူတဲ့အတွက်ငါဟာကိရိတာဒီမှာလွတ်မြောက်ပြီလို့ဒီလိုဆင်ញင်တဲ့ပိစ္
ရတ္တမေညာသထားပါတော့နောက်ဆုံးနော်အရတ္တမေညာကိုဆင်ခြင်တဲ့အရတ္တဘုံညာကိုဆင်ခြင်တဲ့မိမိရရှိတဲ့မျက်မှောက်ပြုထားရတဲ့နိဗ္ဗာန်ကိုဆင်ခြင်တယ်ဘယ်ပြီးတဲ့ကိလေသာတွေကိုဆင်ခြင်တယ်မပယ်ရသေးတဲ့ကိလေသာကမရှိတော့တဲ့အတွက်မဆင်ခြင်တော့ဘူးအဲ့ဒီအပိုင်းကိုပြောတာနော်ဝိမုဒ္ဓသမေဝိမုဒ္ဓမေတိညာနာဟောတိဝိမုဒ္ဓသမေကိလေသာတို့မှလွတ်မြောက်ခြင်း၌ ဖြစ်ပြီးတော့မလုပ်တဲ့ဒီနာဇတိဝတိတံပြမစရိယကတံကရဏိယနာပရံအိဋ္ဌတယာတိပသနာတိဇတိပရိသန္တိဒီနိယချင်းဇတိတရားဒီကခေနကုံဆုံးပြပြုံးခဲ့နေပြီဓမ္မစရိယံသာသနာတော်၌ကျင့်သင်ကျင့်တတ်တဲ့အရိယာမဲ့ဒီဟူသောမြတ်သောအကျင့်ကိုဝတိတံငါကျင့်သုံးရပြီးခဲ့နေပြီဓမ္မစရိယကဖုန်းကြီးတို့သာသနာတော်မှာနှစ်ခုရှိပါတယ်သာသနာပြမစရိယမက္ခပြမစရိယဆိုပြီးနှစ်ခုရှိတယ် သာသနာပြမစရိယဆိုတော့အရိယာမဲ့ညာရဲ့ရှေ့အဖို့နဲ့ကျင့်အပ်တဲ့သီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ဒီကျင့်စဉ်၃ရပ်ကိုသာသနာပြမစရိယလို့ခေါ်ပါတယ်မက္ခပြမစရိယဆိုတော့ကတော့ထိုကျင့်စဉ်၃ရပ်တို့ရဲ့အဆုံးနဲ့ဖြစ်ပေါ်လာတဲ့နိဗ္ဗာန်ကိုအာရုံယုံပြီးဖြစ်ပေါ်လာတဲ့အရိယာမဲ့ညာကိုမက္ခပြမစရိယလို့ခေါ်တယ်ခုတော့မက္ခပြမစရိယစိုက်သိအဋ္ဌိသူက
ပြမန္တရိယံသာသနာတော်၌ကျင့်သင်ကျင့်တိုက်တဲ့မေတ္တီဟူသောမြတ်သောအကျင့်ကိုဝတိတန်ကျင့်သုံးရပြီးခဲ့လေပြီ။ကရဏိယံသာသနာတော်၌ပြုသင်ပြုတိုက်တဲ့အရိယမဂ္ဂိစ္စကိုကတံပြုလို့ရပြီးခဲ့လေပြီ။သာသနာတော်ဘာပြုသင်ပြုတိုက်တဲ့မဂ္ဂိစ္စငါပြုပြီးပြီ။အရဟတဖို့ဆိုင်အရဟတမေဆိုင်မှာအရဟတဖို့ဆိုင်မှာပြုပြီးပြီလို့ပြောတာနော်။အရဟတဖို့မဆိုင်သေးရင်တော့ပြုပြီးပြီလို့မပြောနိုင်ဘ
အရတ္တဖို့မဆိုင်ခဲ့ရင်အရတ္တဖို့မဆိုင်မြင်ရမညလို့ငါအပရံတပါးသောမြုပ်ဝကိစ္စဒီနတ္တိမရှိတော့ပြီအတ္တိဤသောပဇန္တတိကိုယ်ကပြပြသိလေဤငါမပရိသနိနေဖို့သဘောတရားကုန်ပြီအရိယမတိဟုသောမြတ်သောအကျင့်ကိုငါကျင့်သုံးပြီဒါသနာတော်မှာပြုနေပြုထိုက်တဲ့အရိယမဂိစ္စကိုငါပြုပြီးပြီနောက်တတ္တပတိမညာရရှိအဲ့အတွက်ပြုဝေလုံငန်းကိစ္စဒီငါမှာမရှိတော့ဘူးလို့ဒီလိုကိုယ်ကပြပြသိလေအဲ့ဒါဘယ်
ဒီလိုပြန်ဆင်ញင်လိုက်တဲ့အခါသိပြီနော်အဲဒီလိုသိလိုက်တဲ့အခါကျတော့ဘာဖြစ်လဲဒီမှာဣတိဣသောတေဘဂဝါမြတ်စွာဘုရားသည်ဩဇမိန်ကြတော်မူလိုက်လေပြီအနတ္တလက္ခဏသုတ်တံကိုမြတ်စွာဘုရားကအဆုံးသတ်တော်မူလိုက်တယ်ဣဒံဩဇဘဂဝါအတ္တမနပိစ္ဆဝဂိယဝေခောဘဂဝေတောဖတိတံအဘိနန္တုန်တိ ဣဒံဤအနတ္တလက္ခဏသုတ်တံဒေသနာတော်မြတ်ကိုဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်သည်ဩဇဟောကြားပြသဆုံးဆုံးမတော်မူခဲ့လေပြီ။ပိစ္ဆဝဂိယဝေခောပိစ္ဆဝဂိယံတို့သည်ဘဂဝေတောဘုံတော်၆ပါးသခင်ဘုရားရှင်ဤပါတိတဟောကြားပြသဆုံးဆုံးမတော်မူသောအနတ္တလက္ခဏသုတ်တံတရားဒေသနာတော်မြတ်ကို